2566ခုနှစ်မြန်မာသက်ကလေး1386ခုနှစ်ယမသက်ကလေး1300ရာ76ရက်မြမသက်ကလေး2023ရာ76ရက်ခုနှစ်23ရက်လ2023တနင်္လာနေ့ရန်ကုန်တိုင်းဒဂုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွယ်ရှိုးဝဝင်းကျောင်းမကုတ်ဝတ္တနာဓမ္မရိပ်သားကြီးတွင်မိမိတို့တပ်စွမ်းသမျှလူတန်းပူဇော်ချသည့်လူရှင်မိသားစုပေါင်းတော်ကောင်းများကတော့ နန္ဒဂိုင်းဝင်းကျေးဇူးရှင်ဟကင်ကြီးအလုဒာယကာယီဥဇော်ဝင်းနန္ဒခိုင်ဝင်းကျေးဇူးရှင်ဟကင်ကြီးအလုဒာယကာမကြီးတော်ကျင်ဖြူတို့အားမူထား၍အလုဒာယကာယီဥမြင့်ဆိုးအလုဒာယကာမကြီးတော်လီလီဝင်းသာသမီမြေမိသားစုအပေါင်းတော်ကောင်းတို့မှာရှိဝဝင်းကြောင့်မကုတ်ဝတ္တနာဓမ္မရိပ်သားကြီးတွင်မိမိတို့တပ်စွမ်းသမျှဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆွမ်းခဲဝေဩစင်တို့ကို အယုံကျွမ်းနေကျွမ်းဟာတဲ့ဆွမ်းခဲဝဲပေါ်စင်တို့ကိုလာစင်အမြင့်မပြတ်လူတန်းပူဇော်နေကြတာဖြစ်ပါတယ်ဆွမ်းခဲဝဲပေါ်စင်အတွက်လူတန်းပူဇော်ခြင်းအွန်လိုင်းတရားအလူတော်အတွက်စက္ကပ်လူတန်းပူဇော်ခြင်းဆိုပြီးတော့အလူရှင်မိသားစုပေါင်းတော်ကောင်းများအမြင့်မပြတ်လူတန်းပူဇော်နေကြတာဖြစ်ပါတယ် ယနေ့လူရှင်မိသားစုတွေနဲ့အားလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းဘုရောကောင်းတို့အားအနုမောဒနာတရားတဘုတ်ကျေးဇူးပြုပေးပါမယ်။မုတ်ချချမ်းသာမီတရားတော်။ဟောတရားတယ်လေ။မုတ်ချချမ်းသာမီတရားတော်ပါဗျာ။မုတ်ချချမ်းသာမီဆိုတဲ့ဒီတရားလေးကိုဦးဇေမြာပြန်လဲပြီးတော့ကျေးဇူးပြုပေးတော်မှာဖြစ်ပါတယ်။ဒီတရားကိုမဟောကြ မနာကြခြင်းအလုရှင်မိသားစုတွေနဲ့အားလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားကျေးဇူးစွာမေတ္တာပို့ပြီးတော့မှတရားလေးတူတူဟောကြားနာကြရအောင်အေစီတံပတိတံဒုံရှံခိပ္ပမိဝသမိတ်စတုသဗ္ဗေပူရင်တုသင်္ကပ္ပစံတော်ပဏရတောယထာဒုံရှံဒုံမကံ ကျောဝင်းကြောင့်မကုတ်ဝိပဒနာဓမ္မရိပ်သားကြီးအတွင်သာသင်လာစဉ်လူတန်းပေါ်ရကြပေကုန်သောအလုဒါယကာယီဥဇောဝင်းအလုဒါယကာမကြီးတော်ကျင်ဖြူအလုဒါယကာယီဥမြင့်ဆိုအလုဒါယကာမကြီးတော်လီလီဝင်းနှင့်သာသမီမြင့်မြင့်မိသားစုအပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သော အားလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့၏အေစီတံစိတ်ချင်းဤစုအထုလိုအပ်သည့်စုလိုက်ယရနာဖြာပြသည်၎င်းပဋိတံနှုတ်ဖြင့်မပြတောင်းတအပ်သည့်စုလိုက်ယရနာဖြာပြသည်၎င်းခိပ္ပမိဝလင်မြန်စောစွာသာလျင်အမေစတုကောင်းစွာမသွေပြည့်ပြည့်စုံမှစေတည်းနဗီအလုံးစုံကုန်သောသင်္ကပ္ပကျန်စီမှန်မြတ်တို့သည် စံတော်ပဏရတောယထာတဆင်းငါးရဲ့တည်တည်တင်ထွန်းသာပြေဝဉ္ကြီးကဲ့သို့ဥရင်သူကောင်းစွာမသွေပြည့်ပြည့်စုံနိုင်ကြပါစေကုန်တည်းသာသာတုသာတုပါဗျာဒီနေ့အလှူဒါယကအလှူဒါယီကာမမိသားစုတွေနဲ့အားလုံးသောဓမ္မမေဆွေ ယောဂိတရောစင်တရားနာပရိသတ်အပေါင်းတော်ကောင်းတို့အားအနုမောဒနာတရားတဘုတ်ကျေးဇူးပြုပေးမှာကတော့မုတ်ချချမ်းသာမီတဲ့ပါတရားလေလေမုတ်ချချမ်းသာမီတရားတော်ပါဗျာမုတ်ချချမ်းသာဖို့ရအတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့အဆုံးအမလေးတွေကိုဦးဇင်းတို့ဟောကြားနာကြရအောင်ကဲအားလုံးလိုက်ဆိုကြည်ငါတို့ဘဝ သုံးပိုင်းပြာသုံးပိုင်းပြာဘုရားဟောခဲ့သည်ဘုရားဟောခဲ့သည်ငါတို့ဘဝ
ဘာဒုဝနာသုံးပိုင်းကြာဘုရားဘုရားဟောခဲ့သည်ဘုရားဟောခဲ့သည်သလူဒယကလူဒယကမှမိသားစုအပေါင်းတော်ကောင်းတို့ယရှင်ကိုရောမြတ်ကြီးဟောကြားဆုံးမထားတဲ့အဆုံးမာတွေကိုခြေခံထားပြီးတော့လေ့လာကြည့်မယ်ဆိုရင်ယောဂီများဥစဉ်များရဲ့ဘဝဟာသုံးပိုင်းရှိတယ်လို့မှတ်ရမယ်ဘာဗျာ ဘယ်နှပိုင်းရှိရေသုံးပိုင်းပါဗျာအဲ့ဒီသုံးပိုင်းကဘာတွေလဲလို့နေရင်ကယ်လိုက်ဆိုကြည့်ယေရှုတင်စရာယေရှုတင်စရာဘုန်းစရာဘုန်းစရာတဏှာလက်မှလွတ်ရမည်တဏှာလက်မှလွတ်ရမည်ယေရှုတင်စရာယေရှုတင်စရာဘုန်းစရာ ဘုန်းစေယတဏှာလက်ကလွတ်ရမည်တဏှာလက်ကလွတ်ရမည်အလုရှင်မိသားစုတွေနဲ့အားလုံးတော့ဓမ္မမိတ်ဆွေယောဂီတော်စင်တရားနာပရိသတ်အပေါင်းတော်ကောင်းတို့ဘဝမှာအပိုင်း၃ပိုင်းရှိတယ်အဲ့ဒီအပိုင်း၃ပိုင်းကနံပါတ်၁ယေရှုတင်စရာတဲ့နံပါတ်၁အပိုင်းကဘာပိုင်းနဲ့လဲယေရှုတင်စရာပါဗျာယေရှုတင်စရာတဲ့ နံပါတ်နှစ်အပိုင်းကြတော့မုံစေယနံပါတ်နှစ်အပိုင်းကဘာလဲဘုန်းစေယပါဗျာမုံစေယအပိုင်းနံပါတ်၃ကြတော့ဘယ်လက်ကလို့ရမယ်တဏှာလက်ပါဗျာဒါဆိုရင်တဲ့ဘဝမှာဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြကုသိုလ်ရဲ့ယေရှုရှင်ရှင်မြို့ကိုဆရာတော်ဘုရားကြီးကဒါလင်္ကာလေးနဲ့တည်ကုန်ပြီးတော့ဆုံးမခဲ့တာပေါ့ ရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြောင့်ဆရာတော်ဘုရားဆုံးမထားတဲ့အလင်္ကာလေးနဲ့ဒီလင်္ကာလေးနဲ့ပြန်ကြည့်လိုက်ရင်ဘဝမှာအပိုင်း၃ပိုင်းရှိတယ်ယေရှုတင်စရာအပိုင်းရဲ့မုန်းစေယအပိုင်းရဲ့တဏှာလက်ကလွတ်ရမည်အပိုင်းရဲ့အဲဒီလိုအပိုင်း၃ပိုင်းရှိတယ်ဒီကနေ့အလှူဒါယကအလှူဒါယကမှမိသားစုတွေနဲ့ယောဂီတော်စင်တွေပြန်ပြီးတော့ဆင်ခြင်ကြည့်လိုက်ပေါ့ အခုဒကာကြီးဦးဇော်ဝင်းတို့ဒကာမကြီးဒေါ်ကျင်းဖြူတို့မိသားစုတွေမိမိတို့ပြန်ပြီးတော့ဆင်ခြင်သုံးသက်ကြည့်အဲ့ဒီအပိုင်း၃ပိုင်းထဲမှာပထမဦးဆုံးအပိုင်းကယေရှုတင်စရာပထမဦးဆုံးပိုင်းကပါတယ်ယေရှုတင်စရာပါဗျာယေရှုတင်စရာဆိုတော့ဒကာကြီးဦးဇော်ဝင်းတို့ဒကာမကြီးဒေါ်ကျင်းဖြူတို့မိမိရဲ့သားသမီးတွေအပေါ်မှာတဲ့အတတ်နိုင်ဆုံး ထောက်ပံ့ပေးခဲ့တယ်စောင့်ရှောက်ပေးခဲ့တယ်အဲ့တော့မိဘကနေပြီးတော့သားသမီးတွေကိုတဲ့ထောက်ပံ့ပေးခဲ့တယ်စောင့်ရှောက်ပေးခဲ့တယ်အတွေ့အကြုံနဲ့သားသမီးတွေကလည်းပဲဒီနေ့ဒီချိန်ဒီကာလမှာယခုလိုအစဉ်တန်းကိုရောက်နေပြီဆိုတော့မိဘတွေကလည်းပဲသားသမီးတွေကိုစောင့်ရှောက်ခဲ့တယ်ဆိုတာညင်းလို့ရပါမလားရပါဗျာဟုတ်ဒါဆိုရင်ဩငါသားသမီးတွေကိုငါတို့ ချင်းမြောက်ခဲ့တယ်ထောက်ပံ့ခဲ့တယ်စောင့်ရှောက်ခဲ့တယ်တို့တာဝန်ကြီးတယ်မိဘတာဝန်ကြီးတယ်ဆိုတာမျိုးမိဘဘက်ကဝမ်းမသာရမှာလားဝမ်းသာရမှာလားဝမ်းသာပါဗျာလောကီဥစ္စာတွေနဲ့လည်းပဲတဏှိတခြားပြေဆုံးအောင်အဆန်းဆန်းအယားယာထောက်ပံ့ခဲ့တယ်လောကုတ္တရာကုသိုလ်တွေရအောင်လည်းပဲအဆန်းဆန်းအယားယာချင်းမြောက်ခဲ့တယ်ထောက်ပံ့ခဲ့တယ်အေးအဲ့ဒီတော့ငါတို့မိဘဝတ္တရားကတော့ကြည်ပြီးသားသမ
Salo Kore, Kuduri Yao, Unina, Mayunina, Garo, Tru, Baiche Bavi, Dogaro Chin, Tegego, Payajai de Lang, Dogaro, Nombia, Big Bibi, Sobio, Tagai Uzo, Wenyo, Degamai, Dojim, Shuyo, Say Tema, Erilu, Chigomchen, Nainabo. Erilu, Chinai, I gave you Erilu, Chikaye. Egamai totally win, or Tadamidi, Becca Leve, Doggy Osarine, Piso, Oneve, Nimiro, Juza, Nangere, Logodra, Osarine, Leve, Tendi de Chatuwa, on Juza, Nangere, Soro, Tadamidi, Becca Leve, Mivari, Chisi, Jenna, Sanda, Adaine, Majuza, Jara, La Juza, Jara. ကျူးစားကြပါဘုရား။ဒီအဲ့ဒီလိုကျူးစားတယ်ဆိုတော့သာသမီတွေကလည်းပဲကျူးစားတယ်မိဘတွေကလည်းကျူးစားစီခြင်းတယ်ဆိုတော့နှစ်ခုနဲ့ဖဲဝမ်းမသာရမှာလားဝမ်းသာမှာလား။ဝမ်းသာမှာပါဘုရား။ဒီအဲ့ဒီတော့
Mivaga, Dadami, who use we are, Sanshao Yare, Taupan Yare, Sro, Wodia, Chibian, the Lord, Aku Dadami, Galeve, Miva Nabago, Amoma, Cordian, Ta, Biro, Miva Nabago, Puzu Queen, Sanshao Queen Yare, Sro Leve, Dadami, Vega G, and all to Leve, Kangalo, Miva Nabago, Akulo, at the UAG in it, and all Miva Nabago, Amoma, Denta, Biro, Puzu Queen, Sanshao Queen Yara. Do leve can gone, do leve tademi wodea, give your nelu, mahope, mahonia, do leve, give your nine along, give your own, no, sunshow baby dovi, so be all, tademi rivega leve, ta one adaya mala, one damala. When the ya mare era soro, miva regale, tademi go, top band nine, tademi go, top band nine, miva psiara, naru doro, jizu denzia gone away, lukuku, jizu denaimabo. Adami Galeve, oh, to me, Barigo, Yan Taupan Nine, Adami Piara, Dubua, Besolo, Dubuaga, Doro, Jesu Densia, Gonave, Lutilo, Mimi Boago, Jesu, Maden Naimala, Jesu Denaimala, Jesu Denaimala, Erilu, Jesu Denaimala, a buying with Shajia Mere, Erilu, a same year, a buying. Emiru Jesu Densia Bango Shadi Jesu Matenare a Bango Majirone. Kerry Psikera, Mimiruma Kerry Psikera, Janet Semabira Psikera, Mato Pene, Hawaii, Kongwa Gushadu Giare. Makongwa Gushadu and Gudu Yamala, Agudu Yamala. Agudu Yama, Vyadaja, Magongwe, Gusha, Dwi, Agudu Yamasro, Agudu Yame, Dwi, Dwimen in Nepal, Gudu Yame, a Dwi, Gudilado, all to Iva Gale, Adamiri, who top and name Miva Chilu, Jesu Dene, Adamiri Vegale, all Mivari, who can be Sanshan Nine, Adami Piara, Jesu Denzia, Gonlaida, Subido, Mimiro, Jesu Denzia, a Pango. Don't that delay the Kajaro along in Madame Mark with Jesu Tensia Gone Poari, Yani Jare, Sura, Miva Begago, Tada Mi Begago, Nepes alone, Ta Wamadaya Malawanda Mala. Wanda Jayami, Ella Nepes alone, it a Jesu Tinyami, a bang with Shaji Laide. Why a Daya Zia bang with Shaji in Jesu Tenine, Erilu, Jesu, a gave. Why a boma, Jesu Denzia, Shamaya, Poago, Yenaziari, and Emiro Bogueziari, Psi, even she, why a Tayazia, buying with Yaji, Tama, Jesu Tename, Papa, Jesu Tema. Jesu Denine a Kajaro, Elu Kilidari, who pen in a lelu, me and Kelai soji, Jesu Dema. Jesu Dema. Near daughter. Yeah, daughter. Mocha Ben 90. Mocha Ben 90. Jesu Dema. Jesu Dema. Near daughter. Near daughter. Mocha Ben 90. Mocha Ben 90. Erilu Jesu Denzia Bango Shaji Mata Layen Pa Begili Tao Penai Marele, Amir Doda Wagu Machinette Amir Doda Gudama Penai Maha. Jesu Denzia Shamadui and Kuwagu Nakan Sulaida, Nakan Sulaida, so be or Amir Doda Rivchinima. Amir Doda Chinime Solo, she and Kuma, Nien Tayene, Bama, Messiah, Madoya, Vene, Aguduri, Chenira, Abe, Dua Nira. Erilu, a Chisuine, Majunia, Lee, oh, Hawaii, Daya, Ziago, Shaji, Tama, Jesu, Ten Naime, Jesu, Ten Naima, Amir Doda, Ben Naime. You know, like I am, no? Palava, yeah. E, Dayam, Dagaro, Jesu, Ten Sia, a bain. Dutiya garo nyane mouya me bai ne dutiya bai nga ba le nyane mouya me bai ma bya e ai yo mou ne so ra garo loka lu da ri mou de lu di dai mouya ma mho bu de nyane mou nai aw ju sa ya sala ba bya nyane mou nai aw ju sa de kha ma lu bwa yi ko pyan sin sa ji lai de kha jaro lu bwa so ra pyan pi lo sin yin thong dai ji yin
Uyare doka rigo, nayare doka rigo, diare doka rigo, yaramalu, lura miare, doka, psitoka, piedoka. Oh, di dokari sura, yen senza dilego, eri dokari aloha, sire luri kayara la, chandare luri kayara la, along kayara. Along kayara. Yaru sire luri chungara la, di dokari ga, yaru mesire luri chungara la, along chungara. အဲ့ဆန်ရှိတဲ့လူလေးပူတာပဲပစ္စံမရှိတဲ့လူလေးအူတာပဲချမ်းသာတဲ့လူလေးအူတယ်မချမ်းသာတဲ့လူလေးအူတယ်ဟိုဒုက္ခကြုံရတာပဲမှန်ပါပါပစ္စံရှိတဲ့လူလေးနာတာပဲပစ္စံမရှိတဲ့လူလေးနာတာပဲပစ္စံဒီဘလောက်ပုံဩပီပီဒီနာခြင်းစင်းရဲကလွတ်ပြရစီဆိုလို့လွတ်ပါမလားလွတ်ပါဘူးမလွတ်ဘူးတဲ့ပစ္စံရှိတဲ့လူလေးစေးုံသွားတာပဲပစ္စံမရှိတဲ့လူလေးစေးုံသွားတာပဲနာခြင်းစင်းရဲကတော့လူတိုင်းမလွ
ဟုတ်ပါဘူးလို့ပါဘူးခင်ဗျာမလွတ်ပါဘူးခင်ဗျာမလွတ်ပါဘူးတဲ့နောက်ထပ်ဂျူတွေသွားပြီးတော့အင်္ဂါဂျူတွေသွားနေတောင်မှနာကျင်စင်ရဲ့ဒီကျင်စင်ရဲ့တွေကမလွတ်ပါဘူးတဲ့ဟုတ်လားပါဘူးဒီအဲ့ဒါဆိုတော့ဘာဖြစ်လို့အဲ့ဒီစင်ရဲ့ဒုက္ခတွေနဲ့ကြုံရတာလဲဘဝရှိနေလို့ဟုတ်ပါဘူးခင်ဗျာမှန်ပါပါဘဝရှိနေတဲ့မြတ်ဒုက္ခသစ္စာပဲမှန်ပါပါ ချမ်းသာတာစီးရတာယာရုရှိတာယာရုမရှိတာဒါကအဓိကမဟုတ်ဘူးဘဝရှိတဲ့ပုဂ္ဂိုလ်မှန်တယ်များတော့ဒီဒုက္ခတွေနဲ့ကြုံရမှာပဲဒါဘဝဒုက္ခလို့ခေါ်တယ်နောက်ဘေယာနှလုံးသွင်းရင်ခန္ဓာဒုက္ခလို့ခေါ်တယ်အဲ့ဒီလိုစဉ်းရင်သုံးသပ်ကြည့်လိုက်တဲ့အခါကျတော့တဲ့ဟောတကယ်ဘဝဆိုတာဒုက္ခသစ္စာကြီးပါလားဒီဘဝကြီးကိုမသိလို့မြတ်လို့နေကြတာတွေ့တာနေကြတာ တဲ့ဘဝလာလေဟိုဒုက္ခနာဒုက္ခသီဒုက္ခနောက်တော့ဘဝလာလေဟိုဒုက္ခနာဒုက္ခသီဒုက္ခဘဝရနေသည်မြတ်ဒုက္ခသစ္စာရနေတာပါလားလို့အဲ့ဒီလိုစဉ်းဉဏ်နိုင်တဲ့အခါကျတော့ဘဝဟာတွေ့တာစရာချစ်စရာရဲ့လို့မရှိတော့ဘူးတဲ့ဘဝရဲ့ဘဝမှာမတွေ့တာတော့ဘူးဉာဏ်နဲ့မုန်းနိုင်သွားတယ်မှန်ပါပါဗျာဒုက္ခသစ္စာကြီးမှန်သိသွားတော့နားလေသွားတော့ မုံနိုင်သွားတယ်အဲ့မုံနိုင်တာကဘာနဲ့မုံတာဉာဏ်နဲ့ပါပါဗျာဉာဏ်နဲ့မုံနိုင်သွားတာဉာဏ်နဲ့မုံနိုင်သွားပြီအဲ့ဒီလိုဉာဏ်နဲ့မုံနိုင်သွားတဲ့အခါကျမှကဲလိုက်ဆိုကြည့်မုံဉာဏ်ရှိမှာမုံဉာဏ်ရှိမှာဝေလောဘဝေလောဘမုတ်ချပင်နိုင်သည်မုတ်ချပင်နိုင်သည် မုံဉဏ်ရှိမှာမုံဉဏ်ရှိမှာဝေလောဘဝေလောဘမုတ်ချပင်နိုင်သည်မုတ်ချပင်နိုင်သည်အဲ့ဒီလိုဘဝကိုဉဏ်နဲ့စင်ញံသုံးသပ်ဉဏ်နဲ့စင်ញံသုံးသပ်မှာအဲ့ဘဝကိုဉဏ်နဲ့မုံနိုင်မယ်အဲ့ဒီလိုဉဏ်နဲ့မုံနိုင်မှာဒီတွေ့တာတဲ့လောဘတဏှာကိုပယ်တတ်နိုင်မယ်မှန်ပါဗျာအဲ့ဒီလို ဝေတာတဲ့တဏှာကိုမပေတတ်နိုင်ဘူးဆိုရင်အဲ့ဒီတဏှာသာရှိနေတဲ့များကတော့ဘေဘဝမှာပဲရောက်တဏှာနည်းနည်းရှိတဲ့ယောဂီတွေတဏှာနည်းနည်းရှိတဲ့တရားဓမ္မတွေဒုက္ခနည်းနည်းရှိတာပဲတဏှာများများရှိတဲ့တရားဓမ္မတွေဒုက္ခများများရှိတာပဲမှန်ပါဗျာဒီတဏှာမရှိတဲ့ပုဂ္ဂိုလ်တွေဟာဒုက္ခမရှိဘူးတဏှာငြိမ်းရင်ဒုက္ခငြိမ်းနေမှန်ပါဗျာ ကိုဟာစားခြင်းတရားစားခြင်းဆိုရင်တော့ဖြင့်အဲ့ဒါဟိုဟာစားခြင်းတရားစားခြင်းဆိုရဲတဏှာရှိရင်အဲ့ဒီပုဂ္ဂိုလ်ဟာအေးချမ်းနေသလားဆင်းရဲနေသလားဆင်းရဲနေပါပဲဗျာအဲ့ဒါတခြားကြောင့်လားတဏှာကြောင့်လားတဏှာတရားဩဗျာလေးနဲ့စားရစားရဟဲ့ဣရိယာပုတ်ညတသွားရင်ပြီးတာပါပဲဆိုရင်အဲ့ဒီပုဂ္ဂိုလ်ကျတော့မအေးချမ်းတာလားအေးချမ်းတာလား အေးချမ်းပါအေးချမ်းပါဗျာ။ဟောတဏှာရောတော့ဒုက္ခရောတာပေါ့။မှန်ပါပါ။တဏှာများတဲ့လူတွေဒုက္ခများတယ်။ဘုဟာမဝိချင်းနဲ့ဒီဟာမဝိချင်းနဲ့ဆိုတဲ့တဏှာများနေရင်လည်းဒုက္ခတွေမများဘူးလား။မှန်ပါပါ။မှန်ပါပါ
then Doraline, he then Doraline, we are in Dobavis Road, my Ejanala, Ejanala. Ejana, yeah. Eh, Ejana, eh, Edido. Then I see him, Ulaune, Hello, Loga, Yima, Doka, Yong Nida, Badu Jong, let me in. The corner was a gagaro, Dana Jong, eh? Dana Jong, Doka, Yong Nichara. Imiru Yashi Tare, Boa Marochi. A Simjire Nia Sura, Shaji like Igawa Yima, Simjire Nia with Shaji Zama. Any Yamia, Simji may attend it. The name is here, Nia. အဲ့လိုပဲပြောရမှာပဲเนาะအဲ့တော့အစင်ပြေတဲ့နေရာဆိုတာတကယ်တော့မရှိပါဘူးတဲ့နေတဲ့နေရာမှာအစင်ပြေအောင်နေကြတာပဲဟုတ်ပါဘူးအဲ့တော့အဲ့လိုမှမနေတတ်ရင်အဲဒါကြတဲ့ဘုနီယာကကောင်းနုံတို့ဒီနေရာကောင်းနုံတို့ဆိုရင်အခက်ခဲတာတစ်မျိုးစီပဲ ပါပါဗျာဒီဒါကြောင့်မိမိတို့ကောင်းတဲ့နေရာဆိုတာရှားမနေနဲ့ကောင်းတဲ့နေရာဆိုတာမရှိနိုင်ဘူးနေတဲ့နေရာတဲ့နေရာလေးကောင်းအောင်မင်းနေနေသွားကြမှာပဲမှန်ပါဗျာအစင်ပြေတဲ့နေရာဆိုတာလဲရှားမနေနဲ့ဘယ်နေရာမှမရှိဘူးတဲ့နေရာတဲ့နေရာလေးကိုပဲအစင်ပြေအောင်နေသွားဖို့ပဲအရေးကြီးတယ်မှန်ပါဗျာအဲ့ဒီလိုနီးနဲ့မိမိရဲ့ဘဝကလေးကိုဉာဏ်ကလေးနဲ့စင်ရင်သုံးသပ်နိုင်နေဆိုရင်တဖြည်း
kaung li li tana ga yo li li be tana yo li li dukkha yo li li be ba ba ya oh du ga ro be niya ye lu le ma houd daw ba u ba ye lu le ma houd daw ba u he a sin pi mi da be tho iriya pou nya da yong li soin daw ba bi tiya li na lai tiya li nalon soin lai ne bwa e chan chan niya yin be niya be niya niya daw ba bi so le pouku li ja yin be niya be niya niya de me e chan ma la e chan ma la ဒီကြပါဒီကြပါဆရာအဲ့ဒီလိုအေးချမ်းခြင်းနေဆိုရင်ဘသူလက်ကလွတ်အောင်ကြိုးစားရမှာလေတဏလက်ကလွတ်အောင်ကြိုးစားရမှာတဲ့တဏလက်ကလွတ်မှာအေးချမ်းမယ်လို့မှတ်ပါအားကဲလိုက်ဆိုရတဏလက်ကတဏလက်ကလွတ်ပါမှာလွတ်ပါဘုံချချမ်းသာမိဘုံချချမ်းသာမိတဏလက်ကတဏလက်လွတ်ပါမှာလွတ်ပါမမောချချမ်းသာမိမောချချမ်းသာမိအဲဤကံမောချချမ်းသာခြင်းနေဆိုရင်ဘယ်လက်ကလွတ်အောင်ကြိုးစားရမလဲတဏလက်ကြိုးစားရပါမယ်ခင်ဗျာတဏလက်ကလွတ်အောင်ကြိုးစားမှသာလင်ဧကံမုတ်ချချမ်းသာမယ်တဲ့အဲ့တဏလက်ကသာလွတ်အောင်မကြိုးစားရင်တော့ဖြင့်တဏရှိနေတည်းများတော့ဒုက္ခရှိနေဥမ္မာပဲလို့မှတ်ပါဟုတ်ပါဗျာအာတဏများနေတည်းများပါများမယ်ဒုက္ခများမယ်ဗျာဒုက္ခများမယ်တဏကုံမှဘာကုံမယ်ဒုက္ခကုံမှဗျာအေးဒုက္ခကုံမယ်ဗျာအဲ့တော့ဒီကနေ့အလူရှင်မိသားစုတွေကိုတရားနာပရိသတ်တွေကိုအလုံးဒုက္ခကုန်ခြင်းရင်ဘာကုန်အောင်လုပ်ရမှာတဏှာကုန်အောင်လုပ်ရမှာကုန်လုံးပါတယ်ခင်ဗျာအဲဒုက္ခတော့ကုန်ခြင်းနဲ့တဏှာကုန်အောင်တော့မလုပ်နိုင်သေးဘူးဆိုရင်တော့ဖြင့်ဒုက္ခကရှိနေဥမှာပဲမှန်ပါဗျာအေးတကြောင့်မိမိဘဝတကယ်ဤကံမုတ်ချတကယ်ချမ်းသာခြင်းနဲ့ဆိုရင်တော့ဖြင့်မိမိတို့ယုံရမှာဘသူလက်ကလွတ်အောင်ယုံရမှာတဏှာလက်ကလွတ်အောင်ယုံရမှာတဲ့တဏှာလက်ကလွတ်အောင်ယုံနေတာကိုကဒါပညာကယုံတာပညာရှိလို့ယုံတာမှန်ပါဗျာဒီတဏှာလက်ကမလွတ်သေးတဲ့မြငါဒုက္ခတွေနဲ့ကြုံအောင်မှာပဲအဲကြောင့်တဏှာလက်ကလွတ်မှဖြစ်မယ်ဆိုတာကိုကအဲ့ဒီလိုသိတာကိုကပညာကသိတာတဲ့အဲ့ဒီပညာကယုံတာပညာအားကောင်းလေလေတဏှာရော့လေလေပညာအားကောင်းလေလေတဏှာရော့ပညာအားနေလီလီတဏှာကလူလေကြလီလီပညာအားနေလီလီတဏှာကပို့ပို့ပြီးတော့တဲ့နေရာယူလီလီပဲတဲ့မှန်ပါဗျာအေးအဲ့တော့ဒီပညာကမိမိတို့ကိုမိမိတို့ရဲ့ဘဝကိုကယ်မှာတဏှာကတော့မိမိတို့ကိုဒါဒုက္ခတွေဆွဲခေါ်မှာ
ဒုက္ခတွေဆွဲခေါ်တာကဘယ်သူကဆွဲခေါ်မှာတဏှာကဆွဲခေါ်မှာဒုက္ခတွေဆွဲခေါ်မှာကဘယ်သူကဆွဲခေါ်မှာပညာကဆွဲခေါ်မှာခေါ်မှာပါပညာနောက်လိုက်ရင်ချမ်းသာမယ်တဏှာနောက်လိုက်ရင်တော့စင်းရဲတယ်အေးအဲ့ဒီတော့အတတ်နိုင်ဆုံးတော့ဖြင့်တကယ်ဤကံမုတ်ချချမ်းသာခြင်းလေဆိုရင်ဘယ်သူလက်ကလွတ်အောင်ကြိုးစားရမယ်တဏှာလက်ကိုယ်ကျစားရပါမယ်ဖေဟာအေးဒီကနေ့အလူရှင်မိသားစုတွေကမိမိတို့တဆွမ်းတမျှရှူဝဝင်းကြောင်းတိုက်ကြီးမှာဘုဒ္ဓနိုင်တော့လူကြတန်းညသာသနာပြုကြတယ်ဆိုတာအဲ့ဒါဘုသူလက်ကလွတ်အောင်ယုံနေတာတနာလနာပါပါဖေဟာဂျန်တရားရီနာကြတရားရီအားထုတ်ကြကုသိုလ်တွေပြုကြဆိုတာဘုသူလက်ကလွတ်အောင်ယုံနေတာတနာလက်ပွားပါဗျာ။ဟေးရွတ်လိုက်ဖတ်လိုက်ပွားများလိုက်ဆိုတာဒါတနာလက်ကလွတ်အောင်ယုံနေတယ်လို့မှတ်ရမယ်နော်။ဟုတ်ပါဘူး။ဟုတ်ပါဘူး။ဟေးယုံနိုင်တဲ့လောက်တော့လွတ်မှာပေါ့ဗျာ။တနာလက်ကနေများများယုံနိုင်တဲ့ပုံကိုမြန်မြန်လွတ်မှာပဲလို့မှတ်ရမယ်နော်။ဟုတ်ပါဘူး။အာနာနဲ့လည်းယုံ၊သီလနဲ့လည်းယုံ။အဲဘာဝနာနဲ့လည်းယုံ။နောက်ဆုံးဘာဝနာနဲ့ယုံနိုင်ရင်မြန်မြန်ပို့ပြီးတော့လွတ်မယ်လို့မှတ်ပါမင်္ဂလာပါဗျာ။ဒီဘာဝနာနဲ့ယုံနိုင်မှုရတွေ့ခန္ဓာဉာဏ်ဆိုင်လူမဲ့ဆိုရင်လက်ရှိခန္ဓာပါသစ္စာဒုက္ခသစ္စာပါဗျာ။အဲဒီလိုမြင်တဲ့ဉာဏ်ကပါသစ္စာဒုက္ခသစ္စာပါဗျာ။သီရာကပါသစ္စာဒုက္ခသစ္စာပါဗျာ။ဒုက္ခနာမလာတာကပါသစ္စာနိရောဓသစ္စာပါဗျာ။အဲဒီနိရောဓသစ္စာကိုမျက်မှောက်ပြုနိုင်အောင်ကြိုးစားရင်တော့ဘုသူလက်ကလွတ်ပြီ။တဏှာလက်ကလွတ်ပါပြီခင်ဗျာ။အဲဒီတဏှာလက်ကလွတ်မှဤကံမုတ်ချချမ်းသာမယ်လို့မှတ်ပါ။မှန်ပါပါ။တဏှာလက်ကမလွတ်သေးတဲ့များကတော့မချမ်းသာနိုင်ရသေးဘူးတဲ့။တဏှာလက်ကလွတ်အောင်ယုံပြီးတော့ဤကံမုတ်ချချမ်းသာနိုင်ရတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒီနာမမိမလျောမဘောမတန်ထက်တန်သောအပမရတတိတရားဖြင့်သံဘာတိထကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်းအာတုအာတုအာတုပါဗျာ